မင်္ဂလာပါရှင်။ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အကျန်းဖက်ဒုစစ်ကောင်းဆောင်ဆိုရင်မော်လမြိုင်ရတခဌာနချုပ်မှာအစီအဝေးကျင်းပနေစဉ်တွင်ဒရုန်းနဲ့တိုက်ခတ်ခံရပြီးစစ်တပ်ဘက်ကတိုက်လင်ဒရုန်းတွေနဲ့တံပြန်ဘုံပြန်ကျဲပါတယ်။ရန်ကုန်မြို့ကမြို့နယ်၃ခုမှာတော်လန်လူငယ်တွေကအကျန်းဖက်စစ်ကောင်စီရဲ့မတရားစစ်မှုထမ်းဥပဒေကိုစန့်ကျင်ကြောင်းတပြိုင်တည်းဆန္ဒပြတဲ့သတင်းပါဝင်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့တပုတ်ကတော့မွန်ပြည်နယ်မော်လမြိုင်မြို့ပေါ်အရှိတောင်တိုင်းစစ်ထဏာကျောင်းမှာအကြမ်းဖက်ဒုစစ်ကောင်းဆောင်ဆိုရင်စစ်ရေးဆင်ရအစည်းအဝေးကျင်းပနေစဉ်တွင်တော်လှန်ရေးတပ်တွေကဒရုန်းနဲ့တိုက်ခတ်ခဲ့လို့ပြည်သူ့ကာကွယ်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြပြပါရယ်ဧပြီလ10ရက်နေ့ညနေ 9:00 လောက်မှာအရှိတောင်တိုင်းစစ်ထဏာကျောင်းရတခတာယုံတွင်စစ်ကောင်စီဒုစစ်ကောင်းဆောင်ဆိုရင်ရဲ့အဖွဲ့စစ်စင်ရေးကုကဲမှုစီဝေးပြုလုပ်နေရလို့တင်ပြရရှိတာကြောင့်ဒရုန်းနဲ့အခုလိုတက်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲလိုတက်ခတ်ရမှာရှာထူဝနိပညာတပ်ဖွဲ့ရဲ့ Alpha Bus တပ်ခွဲကမြေပြင်လုံခြုံရေးပူးပေါင်းတပ်တွေအကူအညီနဲ့ Face Win Drone ကိုအသုံးပြုကာတက်ခတ်ခဲ့လို့လည်းသိရှိရပါတယ်။အဲလိုတက်ခတ်မှုကြောင့်ဒုကျုပ်စိုးဝင်းတဲ့ရတခတိုက်မှုတို့ဟာအစီဝေးကျင်းပနေချက်ချင်းရက်ကယုံစင်သွားတယ်လို့လည်းသိရှိရပါတယ်။အဲဒီနောက် Falcon နဲ့ Jet တိုက်လေယာဉ်နှစ်စီးလည်းနောက်ထပ် Drone တက်ခတ်မှုတွေရှိလာမှာကိုကြောက်တဲ့အတွက်ကြောင့်ပြန်တန်ကင်းလည်နေရလို့လည်းသိရှိရပါတယ်။မနေ့ကညပိုင်းမှာတော့မော်လမြိုင်မှာပောက်ကွဲတံတွေကိုဇက်တိုက်ကြရသလိုဒရုန်းနဲ့တိုက်ခိုက်စဉ်ပောက်ကွဲမှုကြောင့်ရတခတိုင်းတွင်တုံ့လုံချောက်ချားမှုတွေဖြစ်ကာလေရင်တွေကားတွေလုံခြုံရေးတွေကိုအထူးပြင်ဆင်ကလှုပ်လှုပ်ခတ်ခတ်ဖြစ်ခဲ့လို့လည်းသိရှိရပါတယ်။အဲတိုက်ခိုက်မှုတွင်အထိခိုက်အပျက်စီးအသေးစိတ်ကိုတော့မသိရှိရသေးဘူးလို့ရှားထူဝနိပညာတပ်ဖွဲ့ Alpha Base တပ်ခွဲကပြောပြပါရယ်။လက်တလောမော်လမြိုင်ရတခဌာနချုပ်မှာစိုးဝင်းရောက်ရှိနေသူဖန်တက်မှ20နှစ်မှာလဲဒုဗိုလ်ချုပ်ကြီးညွန့်ဝင်းစင်ရောက်ရှိနေကမြရီတင်ငန်းညီနောင်ဘက်ကိုလေချောင်းထိုးစစ်တွေပြုလုပ်ဖို့ကြံစီနေရလို့လည်းသိရပါတယ်ရှင်တဆက်ထဲမှာပဲမွန်ပြည်နယ်ကြံမျောမြို့နယ်ဓမ္မသက်ကျွရကိုစစ်တပ်ကညအချိန်မတော်တိုက်လေရင်ဒရုန်းတွေနဲ့ပုံကျဲနေပြီးပေါက်ကွဲတံတွေကိုမော်လမြိုင်ကနေတောင်ကြားနေရတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြောပြပါရယ်မနေ့ကည 9:45 မိနစ်ဝန်းကျင်အချိန်ကနေစတင်ပြီးကြံမျောမြို့နယ်ဓမ္မသက်ကျွရကိုစစ်ကောင်စီတပ်တွေတိုက်လေရင်တွေကဒရုန်းတွေနဲ့ဇက်တိုက်ပုံကျဲနေတာလည်းဖြစ်ပါတယ်အဲလိုပုံကျဲရာမှာလဲတိုက်လေရင်နှစီDrone 3စီးနဲ့ဓမ္မသက်ကျွရအနီးကိုဘုံတွေကျဲချနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲလိုဘုံကျဲနေတာတော်တော်ပြင်းထန်ပြီးအိမ်တွေပါတုံခါသွားတာကြောင့်မော်လမြိုင်ဘက်ကပြည်သူတွေဟာထိတ်လန့်နေကြရလို့လည်းသိရပါတယ်။တော်လန်တပ်တွေဘက်ကလည်းအရှိတောင်တိုင်းစစ်ထနာချုပ်အတွင်းကို Drone တွေနဲ့တံပြန်တိုက်ခိုက်မှုတွေရှိနေပြီးတိုက်ခိုက်မှုတွေအခြေအနေတွေကိုအေးစေးတင်ကြိမ်မှသာသတင်းထုတ်ပြန်မယ်လို့သက်ဆိုင်ရာတော်လန်တသားချိုကပြောပြပါရရှင်။ဒီတစ်ခါမှာတော့ထိုင်းနိုင်ငံရွေးကောက်ပွဲမှာလွှတ်တော်အမတ်နေရအများဆုံးကိုရရှိထားတဲ့ Move Forward Party ခေါင်းဆောင်လွှတ်တော်အမတ်ပီတာကမဲဆောက်လေးစိတ်မှာစစ်ကောင်စီလေရင်ဆင့်သက်ခဲ့တဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးဘာတွေဖြစ်ခဲ့တယ်လဲဆိုတာထိုင်းအစိုးရနဲ့စစ်တပ်ကိုမေးခွန်းထုတ်လိုက်ပါတယ်။ဧပြီလ9ရက်နေ့ညပိုင်းရန်ကုန်ကနေမဲဆောက်ကိုအသွားပြန်စစ်ကောင်စီလေရင်တစင်းလာရောက်ဆင့်သက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီလေရင်ဆင့်သက်မှုဟာဘာအတွက်ကြောင့်ဆင့်သက်တာလဲလို့ပီတက်ကမေးခွန်းထုတ်လိုက်တာလည်းဖြစ်ပါတယ်။ထိုင်းပြည်သူတွေကအစိုးရနဲ့စစ်တပ်စီကနေအဖြေကိုစောင့်ဆိုင်းနေတယ်လို့လည်းမေးမြန်းထားသလိုစစ်ဘေးဒုက္ခသည်တွေကိုကူညီဖို့ဆိုတာဟာလူသားချင်းစာနာထောက်ထားမှုစီမင်းစည်းကမ်းတွေပေါ်မှာအခြေခံမှဖြစ်ပြီးအောက်စုတစုရဲ့အကျိုးစီးပွားတွေမဖြစ်ရဘူးလို့လည်းထောက်ပြထားပါတယ်။ထိုင်းဆိုရအနေနဲ့ပွလင်းမင်သားမှုရှိရမယ်လို့လည်းပီတာကလူမှုကွန်ရက်ကနေတစင်မေးခွန်းထုတ်ထားပါတယ်။အကြက်ဘက်စစ်ကောင်စီရဲ့လင်းကိုမဲဆောက်လေးစိတ်မှဆင့်သက်ခွင့်ပြုလောက်တာဟာထိုင်းနိုင်ငံပြည်သူတွေကြားထိုင်းဆိုရကိုပြင်းပြင်းထန်ထန်ဝေဖန်မှုတွေမြင့်တက်နေပြီးနိုင်ငံရဲ့အတိုင်းအဝန်မှာလည်းအတိုက်ခံတွေကပွလင်းမင်စာပါထုတ်ဖော်ဝေဖန်လာတာလည်းဖြစ်ပါရဲ့ရှင်။ရန်ကုန်ကသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့ကမြို့နယ်၃ခုမှာတော်လန်လူငယ်တွေဥဆောင်ကအကြမ်းဖက်စစ်ကောင်စီရဲ့မတရားစစ်မှုထမ်းဥပဒေကိုဆန့်ကျင်ကြောင်းနဲ့စစ်မှုမထမ်းလို့ကြောင်းတပြိုင်တည်းဆန္ဒပြခဲ့ကြပါရယ်။အဲ့ဒီဆန္ဒပြပွဲမှာတော်လန်လူငယ်တွေကခွေဆွဲမခံနဲ့သွေးရကြဗန္နာဆော့သားကိုကန်ဆောင်ပြီးဆန္ဒပြခဲ့ကြသူလူငယ်တွေဟာမင်းအောင်လှရဲ့မတရားစစ်မှုထမ်းဖို့ခေါ်ဆောင်တာကိုမထမ်းလို့ကြပဲလူငယ်တွေမှာအနာဂတ်တွေရှိပြီးအဲ့ဒီမတရားတဲ့အမိန့်တွေကြောင့်လူငယ်တွေနဲ့မိဘတွေဟာစိတ်တော့ကရောက်နေကြတယ်လို့လည်းပြောဆိုဟောပြောခဲ့ကြပါဗျ။အဲ့လိုဖြစ်ရတာဟာမင်းအောင်လှရဲ့အတ္တနဲ့လောဘကြောင့်ဖြစ်ပြီး
may online a Josie Wat Kure Jam Pidre Nello Timla, Sitaka, Talo Timla, Chinigo, Luru Yin Sign Nialu Sanabia Lungeriga Soare, Raja Pomo Soya Lame Time Chinima, Tay Miji, Shin Shweti Sitane, Tompian Yin Sign Jamelu Pidrego, Hopio Kelu Tishia Ware. Shambia the Rinabogo, then said Bejamare. Shambine, young and Muma, Ocho Muriga, Simu Tan Urine, Susan Kayadrigo, Taubamboso B. Tainongo, Mujet, Tonga, a day Adama, Layla, Cocanielo. Data can be the Riga, young on Kitty, Mediago, Pepiaware. Malatonza Dianima, young and Muga, Zidan Yakwa Yoma. Ocho Yemune, Ocho Poweni, Twisson B. Shambi Yapa Nasanga, we see with some Piacello Soga. Simu Tan Urine, Susan Kayadrigo, Taubambo Dre. တိုင်ကိုငွေကျက်၃တောင်းလုံးကောက်ခံမဲ့အကြောင်းကြားစာတွေကိုလိုက်လံပို့ဆောင်ခဲ့တာလည်းဖြစ်ပါတယ်။လက်ရှိအချိန်မှာရောင်းငယ်မျိုးကဈေးတန်းရက်ွက်နဲ့ကော့တဲ့ရက်ွက်တို့မှာလည်းတိုင်ကိုငွေကျက်၃တောင်းအတင်းအဓမ္မလိုက်လံကောက်ခံရစတင်ပြုလုပ်နေပြီ။ကြံရှိရဲ့ရက်ွက်တွေမှာတော့ကောက်ခံတာမရှိသေးဘူးလို့လည်းဒေတာကန်ပြည်သူတွေကပြောပြပါရရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ဘောက်ကတ
ဒီနေ့ကတော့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 
လေတဲ့အရာရှိအောင်လင်းမှုတွေကအစဉ်သင့်လင်းဝင်ထဲမှာစောင့်ဆိုင်းခဲ့ကြလို့လည်းသိရှိရပါတယ်။နေ့လည်ပိုင်းမှာတော့စစ်ကောင်စီကရန်ကုန်မဲဆောက်အသွားပြန်အရေးပေါ်လင်းပြတ်တမ်းမှုကိုဖျက်သိမ်းခဲ့တယ်လို့အကြောင်းကြားခဲ့တာဖြစ်ပြီးအမန်နေရလင်းချို့ကိုမဲဆောက်မြို့တီအရေးပေါ်ပြန်တမ်းနိုင်အတွက်စတန်ပိုင်စီစဉ်ထားဖို့ညွှန်ကြားထားလို့လည်းသိရှိရပါတယ်။ဧပြီလ9ရက်နေ့ရန်ကုန်မဲဆော
မယ်တွေဖြစ် SK ခွန်ဆိုင်ကြထွတ်အောင်ဆိုင်တို့ကလိုက်ပါခဲ့ကြရလို့လည်းသိရှိရပါတယ်။ဒါ့အပြင်ရန်ကုန်ခေတ်သစ်သတင်းဌာနမှာသတင်းတွေဓာတ်ပုံတွေကိုဖော်ပြတာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေရလို့လည်းနေပြည်တော်စစ်ပတ်သတင်းမြစ်ကပြပြပါရတယ်။အကြက်ဘက်စစ်ကောင်စီက April 9ရက်နေ့ကနေ9ရက်နေ့ထိ3ရက်တာရန်ကုန်မဲဆောက်လေရင်အထူးခီးစဉ်ကိုပြင်သန်းပြီးပိတ်မိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုကယ်ထုတ်ဖို့စီစဉ်ခဲ့တာလည်းဖြစ်ပါရရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါ။ကြည့်စုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်။ကျွန်မများပါ။